တပင်းစရာကလူဦးရေ1000ကျော်နေထိုင်ပြီးရွှေဘိုခင်ဦးအရတော်ဘူတလင်ကနေမျိုးတွေနဲ့နေချင်းထိဆက်နေတဲ့မျိုးပါဩဂတ်စ်လ16ရက်ကစခဲ့တဲ့တပင်းမျိုးသိမ်းတိုက်ပွဲက3ရက်အကြာမှာပဲမျိုးကိုသိမ်းနိုင်ခဲ့တယ်ဆိုပေမဲ့လက်ရှိမှာတော့စစ်ကောင်စီဟာလေကြောင်းကိုအားပြုပြီးစစ်အင်အားဖြည့်တင်းနေလို့တော်လှန်ရေးအင်အားစုတွေတပင်းမျိုးတွင်ကစစ်ခွာထားရပါတယ်သတင်းပြည်ဆောင်ကိုဆက်ပြီးနားဆင်ရမှာပါစကိုင်းတိုင်းတပင်းမျိုးကိုလက်လွတ်လိုက်ရတဲ့စစ်ကောင်စီဟာလေကြောင်းကိုအားပြုပြီးစစ်အင်အားဖြည့်တင်းလာတာကြောင့်တော်လည်းအင်အားစုတွေမြို့တွင်းကနေယာယီဆုတ်ခွာပေးလိုက်ရတယ်လို့မြေပြင်စစ်ရေးသတင်းရင်းမြစ်စီကသိရပါတယ်။စစ်ရဲ့သဘောတရားအရယာယီဆုတ်ပေးထားတယ်မြို့ကိုတင်တာထက်ထိမ့်ဖို့ကိုပို့ပြီးလုံနိုင်ဖို့လိုတယ်။လုံတင်တာဆက်လုံနေတယ်လို့တပင်းမြို့သိမ်းတပ်ပွဲမှာပါဝင်တိုက်ခိုက်နေတဲ့တော်လည်းတပ်ဖွဲ့ဝင်ကပြောပါတယ်။တပင်းမြို့ကိုစစ်ကောင်စီကမနေ့ကဩဂတ်စ်လ18ရက်မနက်ပိုင်းမှာလက်လွတ်လိုက်ရပြီးနောက်လေကြောင်းကနေအပြင်းထန်ဘုံကျဲပြီးရဟတ်ရင်နဲ့စစ်ကူအင်အားဖြည့်တင်းတာတွေပြုလုပ်ခဲ့ပါတယ်။လေကြောင်းကနေဘုံကျဲပြီးတဲ့နောက်မြေပြင်ကနေထိုးစစ်ဆင်နိုင်ဖို့ရဟရင်နဲ့ခြေလင်တက်ဖွဲ့အင်အား100လောက်ကိုတပင်းမြို့အနီးမှာမနေ့က၄ချိန်ချပေးခဲ့တယ်လို့သိရပါတယ်။လက်တလောအခြေအနေအရမနေ့ညပိုင်းကစပြီးတော်လှန်ရေးအင်အားစုတွေမြို့တွင်ကနေဆုတ်ခွာပေးထားရပါတယ်။စစ်ကောင်စီဝါရဖြန် Telegram Channel တွေမှာတော့စစ်ကူတက်တွေမြို့ရဲမှာပြန်လည်နေရာယူထားနိုင်ပြီလို့ဖြန့်ဝေနေတာတွေ့ရပါတယ်။စစ်ကောင်စီကတော့တပင်းမြို့နဲ့ပတ်သက်ပြီးသတင်းထုတ်ပြန်တာမရှိပါဘူး။စကိုင်းတိုင်းတပင်းမြို့ကို NUG ကာကွယ်ရေးဝန်ကြီးဌာနလက်အောက်ခံတက်တွေက၃ရက်ကြာတိုက်ခိုက်ပြီးနောက်ဩဂတ်စ်လ18ရက်မနက်ပိုင်းမှာမြို့သိမ်းနိုင်ခဲ့တာပါအဲ့ဒီမြို့သိမ်းတပ်ပွဲကို NUG ကာကွယ်ရေးဝန်ကြီးဌာနလက်အောက်ခံအမှတ်၁စစ်ဒေသရွှေဘိုခရိုင်ကုတ်ကဲရဲအဖွဲ့ရဲ့ကုတ်ကဲမှုနဲ့အတူရွှေဘိုခရိုင်တဲကတပ်ရင်းတွေရွှေဘိုတပ်ရင်းဘူးတလင်ဒဇယ်မြို့တွေကပြည်သူ့ကာကွယ်ရေးအဖွဲ့ပကဖာတွေပါဝင်ခဲ့ပါတယ်တပ်ရင်းမြို့သိမ်းတပ်ပွဲမှာရေဦးမြို့ကထွက်လာတဲ့စစ်ကောင်စီစစ်ကူစစ်ကြောင်းကိုဖျက်တောက်နိုင်ခဲ့တယ်လို့စကိုင်းတိုင်းပြည်သူ့ကာကွယ်ရေးအဖွဲ့ကသိပေးပါတယ်မြို့သိမ်းတပ်ပွဲမှာတပ်ရင်းမြို့မှာရဲစခန်းထွေအုပ်ရုံးရွှေစာလီဖရာကုန်းနဲ့မြို့တွင်ကသုံးထက်တိုက်စားတောက်ဆိုင်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်တွေကိုတိုက်ထုတ်ရတာလို့သိရတာပါထွက်ပေါ်လာတဲ့မြို့သိမ်းတပ်ပွဲတပ်ပုံမှတ်တမ်းတွေအရရဲစခန်းနဲ့မြို့ရင်းကနေရာတွေကိုတော်လှန်ရေးအင်အားစုတွေသိမ်းယူနိုင်ခဲ့တာတွေ့ရပါတယ်စစ်ကောင်စီဘက်ကတော့မြို့သိမ်းတပ်ပွဲကာလအတွင်းရောမြို့ကိုလက်လွတ်လိုက်ရချိန်မှာပါတိုက်လေရင်တိုက်ခတ်ရေးရဟတ်ရင်တွေအပြင်အပေါ်စားသေးယူပို့ဆောင်ရေးလေရင် 112 ကိုပါသုံးပြီးလေကြောင်းကနေအပြင်းထန်တိုက်ခိုက်တာလို့စစ်ရေးသတင်းရင်းမြစ်ကပြောပါတယ်တပင်းမြို့သိမ်းတပ်ပွဲမှာစစ်ကောင်စီလက်အောက်ခံပြည်သူစစ်2ဦးဌာနဆိုင်ရာဝန်ထမ်း42ဦးနဲ့မိသားစုဝင်80ဦးကိုထိန်းသိမ်းထားပြီးလိုအပ်တဲ့စေဝါကူတာပေးနေတယ်လို့စကိုင်းတိုင်းပြည်သူ့ကာကွယ်ရေးအဖွဲ့ကထုတ်ပြန်ထားပါတယ်ရှင်။